مينغلاوا رايا بيوشمين تو تبوبي لابي نيلي شبازي سابي هيلي ويشاني اني بياني جوزو لاي باري جيني بياو بي ميجان لي غارو تمني بويرو تمني تولي دلي شبو لابو جان لي بو تيميا بيجين باري نمانا ngay nam yama تبوبي لاني تمني بوي جين بالي شجا باري تمني هو كوزو جين ديغا كاوني تمينغو ချောင်းမနဲ့စေးပိုင်အောင်နေရသည့်အတွက်ထမင်းဟုခေါ်ခြင်းဖြစ်ပါတယ်ထမင်းပွဲတော်ကိုတပူလွဲလာတွင်ကျင်းပ၍စာသုံးကြခြင်းဖြစ်ပါတယ်စေးပညာရှုထောင့်မှကြည်လျင်အရေးတန်ကိုခံနိုင်ရန်အတွက်စေးဝါဖြစ်စာသုံးကြခြင်းဟုဆိုကြပါတယ်နေ့ပူညာချမ်း၍ရာသီဥတုအကူပြောင်းကျန်လာတဲ့ဒီကာလတွင်မှာလူတို့ဟာမအီမသာထိုင်နိုင်မိုင်းဝေဒနာကိုခံစားလေ့ရှိပါတယ်တိုင်းရင်စေးပညာရှင်တို့က တီโซအချင်းကြနာဟုတမက်ခဲ့ကြပါတယ်ထိုးဝေဒနာမှသတ္တပြောခြင်းစီရန်ကောင်းခြင်းစံနှင့်ရေပဲစံခြင်းနှံအုံးပီးစံသတိတို့ကိုရောပြီးကြော်စားရသည်ဟုစေညွန်ပေးလေရှိကြပါတယ်ဘဝရှင်မင်းတရားကြီးလက်ထက်တွင်တဏ္ဍာတော်လုံးသာမကတိုင်းပြည်နှင့်အဝံထိုစေးတက်စာကိုပေါ်၍စားတောက်ကြရန်အမိန့်တော်ချမှတ်ခဲ့ရာမှာစပြီးမြို့ထိတ်ရွာထိတ် လမ်းထိပ်များမှာစုပေါင်းပြီးထမင်းထိုးတဲ့အလေးထားပေါ်လာခဲ့ရသည်ဟုပညာရှင်တို့ကမိတ်ဆွေခဲ့ကြပါတယ်ထမင်းထိုးရာတွင်လူအပ်တဲ့ပစ္စည်းချိန်စသည်ကအောက်ပါတိုင်းဖြစ်ပါတယ်စီတပိတ်တာကောင်းခြင်းဇံ၄ပြီးရေပဲဇံ50တာနှံ30နှစ်ကျက်တာချင်း30ကျက်တာတို့ပါဝင်ရပါမယ်ထမင်းဒီကယာဒီစာဖြစ်သည့်လျောက် ဒီယာဒီနိုက်စားလျင်အရသာပို့၍ထူခဲ့ပါတယ်ယနေ့ထက်တိုင်မြမပြည်အနံပြား၌ရုပ်နယ်အလိုက်ရက်ွက်အလိုက်ကြေးရွာအလိုက်စုပေါင်းထမင်းထိုးပွဲများကျင်းပလေ့ရှိကြပါတယ်ထမင်းထိုးပြိုင်ပွဲကျင်းပတဲ့မြို့နယ်များမှာလည်းမြေရန်ရုပ်နယ်လိုက်ပြိုင်ပွဲတွေကျင်းပကြပါတယ်ထမင်းထိုးကိုတက်ညီလက်ညီပြပပါစုပေါင်းထိုးကြပြီးရဟန်းတန်ဃာတော်များကိုလှူဒါန်းကြပါတယ် မိတ်ဆွေတင်ကားတို့ကိုဝေငါခြင်းအချင်းချင်းဝေမျှစားခြင်းတို့ကိုပြုလုပ်ကြပါတယ်။ဒါကြောင့်တဘူလွဲလာမှာကျင်းပမည်ဖြစ်တဲ့မြမရွေးရာထမင်းပွဲသည်ပျော်ပွဲရှင်ပွဲလူမှုရေးပွဲသာမကကုသိုလ်ရေးနှင့်ဘာသာရေးရုံးတော်တွေသည့်စင်လာတလေကောင်းတစ်ရပ်ဟုဆိုနိုင်ပါတော့တယ်။ကျေးဇူးတင်ပါတယ်။